ဆက်လက်ပြီးတော့ကျွန်တော်တို့စီဇန်တည်းဆက်တဲ့အစီအစဉ်လေးမှာကျွန်တော်တငယ်ချင်းအပဲသူရင်ပါထဲမှာရှိရင်ထဲမှာရှိတဲ့တစ်ချင်းလေးတစ်ပုဒ်ကိုတီးဆိုကြပါမယ်။ဆိုကေတစ်ချင်းနာမည်ပြန်သိမ်းချမ်းမေ